မွေတွေကကြောက်စရာကောင်းတယ်လို့သင်တို့တွေသိထားကြမှာပါဒါပေမဲ့မွေတွေတော်မှตายရည်လက်ကမလွတ်နိုင်ပါဘူးတခါတလေမုံဆိုးဘွားကနေตาကောင်ပြန်ဖြစ်သွားပြီးသူတို့ကိုသူတို့မကကွယ်နိုင်တော့ပါဘူးမွေကိုပြန်အနိုင်ယူခဲ့တဲ့တရိစံတွေကိုသိရရင်သင်တို့တွေအံ့ဩကုန်မှာပါဒီနေ့ရောမွေတွေပြန်ပက်၍မှခဲ့တဲ့စေချိန်ကိုတင်ဆက်ပေးသွားပါမယ်ခွေးတူဝတ်တူခွေးတူဝတ်တူတွေကအကောင်သေးသေးလေးနဲ့အန်ဒီယကင်းမုံပေါ်ပေမဲ့သူတို့ကိုရံပြုတ်သူတွေအပေါ်အကြောက်တရားတွေရိုက်သွင်းပေးနိုင်စွမ်းရှိတဲ့မွေတပ်သမားတွေပါအစိတ်ပြင်းမွေတွေတောင်မှသူတို့လက်ကမလွတ်ပါဘူးခွေးတူဝတ်တူတိုင်းမှာမယုံနိုင်စရာကောင်းအောင်ထူထဲတဲ့အရေးပြားရှိပြီးတော့အယံမြန်ဆန်တက်လက်ပါတယ်မွေစိတ်လဲပြီးပါသေးတယ်မွေတွေကရန်ဆောင်ပြီးသူတို့ကိုတိုက်ခိုက်လာရင်ခွေးတူဝတ်တူတွေကချက်ချင်းကစားပွဲကိုကြောင်းပြန်လှန့်ပြစ်နိုင်ပါတယ်သူတို့ကဝုန်းဝုန်းနေခြင်သေးတွေကိုတော့အေးမဆိုင်တာမို့ဝင်လောက်တော့အေးစေးပါဒါကဖြစ်နေကြသိကြပါပဲခွေးတူဝတ်တူတကောင်ကမွေနာကဖြတ်သွားတဲ့အခါဝေကရေကူရဲ့တားကောင်လိုထင်သွားပုံပါပဲဒါကြောင့်ခွေးတူဝတ်တူရဲ့အားနဲ့ချက်လို့ယူဆရတဲ့ခေါင်းကိုလှမ်းပောင်းလိုက်ပါတယ်ဒါပေမဲ့ဝေကပြန်ဘက်ကိုရှော့တွက်မိခဲ့ခွေးတူဝတ်တူရဲ့ကိုကြောက်လန့်အောင်လုပ်နေတာဘာမှမရှိပါဘူးဝေကထွက်ပြေးဖို့ကြိုးစားချိန်မှာတော့ခွေးတူဝတ်တူကနောက်ကလိုက်လာခဲ့ပါတယ်စားခဲ့တဲ့ဇလန်းကိုအဆုံးထိသွားချင်ပုံပါပဲနောက်ဆုံးမှာတော့မွေလည်းအရှုံးပေးလိုက်ရပြီးအသက်ခံလိုက်ရတယ်။ခွေးတူဝတ်တူကတော့ကစားပွဲကိုအဆုံးသတ်လိုက်ပြီးပျော်ပျော်ကြီးပွဲတော်တည်ခဲ့တယ်။ညီကွေးညီကွေးတွေကကင်နဒီမျိုးစုဝင်တွေပါ။ညီကွေးတွေကအခွင့်အရေးသမားအဆုံးစားသတ္တဝါတွေဖြစ်ပြီးတော့တွေ့ရအကုန်စားပါတယ်။မွေလည်းမချမ်းပါဘူး။သူတို့ကအသားပိုကြိုက်ပြီးအသားရှားပါးချိန်မှသာတည့်ရွက်တွေစားတတ်ပါတယ်။မွေတွေကသူတို့အကြိုက်ဆုံးအစားအစာပါ။ခွေးတူဝတ်တူတွေလိုပဲညီကွေးတွေကလည်းမွေစိတ်ပြီးပါတယ်။ဗီဒီယိုထဲမှာဖန်နဲ့မြေခွေးတကောင်အစာရှာထွက်နေရကိုကျွန်မတို့မြင်ကြရမှာပါ။ဝေတကောင်ကသူ့အနားမှာရှိနေပြီးပေါက်ဖို့ချက်ကောင်ဆောင်နေရကိုတရေထားမိပုံမရပါဘူး။မြေခွေးကခုခံရမယ့်အစာဝေနဲ့ထိတိုက်ရင်ဆိုင်ဖို့ဆုံးဖြတ်ခဲ့ပါတယ်။နှစ်ကောင်လုံးကပြင်းပြင်းထန်ထန်တိုက်ပွဲဝင်ခဲ့ကြပြီးတော့မြေခွေးကပေါ်ပါတဲ့ခန္ဓာကိုယ်ကြောင့်ဝေပေါင်းချက်တွေကိုရှောင်သိမ်းနိုင်ခဲ့ပါတယ်။မြေခွေးကမွေကောင်းကိုခဲပြေးဖို့လုပ်ပြီးမြေကလည်းပြင်းပြင်းလေးအရှောင်တိမ်ကောင်းပါတယ်။တိုက်ပွဲကပြင်းထန်ခဲ့ပြီးတော့ဘယ်သူမှအရှုံးပေးမဲ့ပုံမပေါ်ပါဘူး။ဒါပေမဲ့10မိနစ်လောက်ကြာမှာတော့တကောင်ကလက်မြောက်အရှုံးပေးခဲ့ရပါတယ်။မြေခွေးကအနိုင်ရခဲ့ပြီးနောက်ဆုံးရင်နိုင်သူဖြစ်ခဲ့ပါတယ်။ဝေကိုအာရပါရစားတော့ပြီးတော့မှနောက်သားကောင်ရှာဖို့ထွက်သွားခဲ့ပါတယ်။ညင်။ရိုင်းနဲ့မြင်းမဲဖြစ်ဖြစ်၊ရင်နဲ့မြင်းမဲဖြစ်ဖြစ်၊လူညက်တိမ်မွေးတယ်လို့လူတွေကမြင်တတ်ကြပါတယ်။ဒါပေမဲ့သူတို့ကိုလည်းရှော့တွက်လို့တော့မရပါဘူး။အသက်အန္တရာယ်နဲ့ကြုံရတဲ့အခါညင်းတွေကသူတို့ကိုသူတို့ကာကွယ်နိုင်သလိုငွေတွေနဲ့ရင်ဆိုင်ဖို့လည်းတုံဆိုင်နေမှာမဟုတ်ပါဘူးအစိတ်ရှိရှိမရှိရှိပြန်ခုတ်ခံမှာပါဒီလိုအခြေအနေနဲ့ကြုံရတဲ့အခါညင်းတွေကစကားနဲ့အရင်ပြောနေမှာမဟုတ်ပါဘူးစေတနာကိုရှင်းပြဖို့ပဲလုပ်မှာပါညင်းတွေမှာမွေးတန်နေကောင်းကောင်းတစ်ခုရှိပါတယ်ခွာတွေကိုသုံးပြီးနောက်ချီနဲ့ဒရက်ဆက်နင်းချပစ်တာပါဒီနည်းနဲ့မွေတွေကိုဇီဝင်ချွေလေးရှိပါတယ်ဒီဗီဒီယိုမှာဆိုရင်ညင်းတစ်ကောင်ကမတော်တဆအစိတ်ပြင်းမွေတစ်ကောင်နဲ့ထိတိုက်တွေ့ခဲ့ပါတယ်တိုက်ပွဲအတွက်ကြုံမပြန်ထားတဲ့မြင်းဟာသူ့ခွာရဲ့ခွန်အားကိုတရိရပြီးမွေကိုခွာနဲ့ပောက်ခဲ့ပါတယ်။မွေလည်းအားပြော့သွားခဲ့တယ်။ဒီတိုက်ပွဲရဲ့ရလဒ်ကိုတော့ကျမတို့မသိရပါဘူး။တချို့မြင်းတွေကတော့ပြန်ခုတ်ကံမဲ့အစားဖျက်ပြေးဖို့ပဲလုပ်ပါလိမ့်မယ်။ Snake လင်းယောင်မွေတွေကြောက်တဲ့တံတားတွေကိုလက်ချိုးရည်လို့ရပါတယ်။ဒီထဲမှာ Snake လင်းယောင်လေးလည်းပါပါတယ်။ပုံမှန်လေးရောင်တွေထပ်ပိုသေးပြီမဲ့လေထဲပြန်တန်းတဲ့အခါအကောင်ကြီးသွားတက်ပါတယ်လေထဲကနေအစာကိုရှာနိုင်ပြီးဖန်ဆာဖို့အတွက်အောက်ကိုထိုးဆင်းလာတက်ပါတယ်ဒီဗီဒီယိုမှာဆိုရင် snake လေးရောင်ရဲ့အစွမ်းကိုကျွန်တော်တို့မြင်နိုင်ပါတယ်ငွေကတစ်ခါတလေခေါင်းမှတက်ပြီးအလွယ်တကူအရှုံးပေးလို့မရှိပါဘူးဒါပေမဲ့ snake လေးရောင်ကဇွဲကောင်းကောင်းနဲ့ခြေသေးတွေနဲ့မွေးသေးတဲ့အထိခုတ်ပစ်ပါတယ်မွေးသေးတဲ့အထိတနည်းအားဖြင့်မှာပဲဆက်နေနေပါတယ် snake လေးရောင်ရဲ့ခြေထောက်မှာအသေးကွန်အလွှာတွေအများကြီးရှိပါတယ်ဒီထူထဲတဲ့အလွှာကမွေးစိမ့်မသိအောင်ကောက်ွယ်ပေးပါတယ်snake လေးရောင်တွေကကမ္ဘာအစိတ်အပြင်းဆုံးဖြစ်တဲ့မွေဟောင်းနဲ့ blood mamba မွေတွေကိုပြင့်မှတ်တာအမဲလိုက်တာမို့အာသာချက်တခုရစေပါတယ်။မွေတွေကိုအမဲလိုက်တဲ့အခါမျိုးမှာတော့ snake လေးရောင်တွေကငါ၊ဒင်းတို့ပုံတင်တဲ့ကြွက်တွေကိုတစ်ဖြတ်စားတော့ပါတယ်။မိချောင်းမိချောင်းတွေကလျှင်မြန်ဖြက်လက်တဲ့တော်တော်တော်ဝါတွေမဟုတ်ပေမဲ့လျှင်မြန်တဲ့မွေတွေကြောက်ရတဲ့တော်ဝါပါပဲ။အလေချောင်းတိုက်တဲ့မိချောင်းတွေဟာတခုခုမလုပ်ခင်ပဝင်းကျင်မှုအရင်အကဲခက်လေးရှိပါတယ်။မွေတွေဟာမိချောင်းတွေကိုက်ခံရတာကနေအသက်ရှင်ရက်လွတ်လာတာမျိုးကရှားပါတယ်။ဒီကြောက်စရာကောင်းတဲ့တိုက်ရက်ကောင်တွေဟာလင်းလင်းမြန်မြန်မွေကိုခဲပြီးတစ်ချက်တည်းနဲ့ညှိုးဆားပြစ်ပါတယ်။တစ်ခါတလေတော့ဒီတိုက်ပွဲကနိုင်နဲ့ချီပြီးကြားတတ်ပါတယ်။ဒီစပတ်အုံးမွေဟာမရောက်တဲ့ရေတော်တွေရောက်သွားခဲ့ပါတယ်။
ဒီစပတ်အုံးမွေဟာမရောက်တဲ့နဲ့ရေတော်တွေရောက်သွားခဲ့ပါတယ်။မိကြောင်တွေကမူရီလိုမျိုးထိတ်ဆုံးမှရှိနေတဲ့တားရဲကောင်းနေပါ။ကြက်ဆိုင်ရနေမြေတူတဲ့အခါမျိုးမှာမူရီဟာမိကြောင်တွေနဲ့မရှင်နိုင်ပါဘူး။ဝင်းနေမိကြောင်ဟာမကြာခဏဆိုသလိုနေမြေလူရင်တိုက်ပွဲဖြစ်ပွားလေးရှိပါတယ်။စိတ်ဝင်စားဖို့ကောင်းတာကမိကြောင်တွေရဲ့ပါဇက်ဟာမွေကိုကိုက်ဆွဲဖို့အမြဲအစဉ်တည်းဟားထားလေးရှိပါတယ်။ဒါကိုတော့မွေအများစုကမိကြောင်ပါဇက်ကနေပြင်းမလွတ်ပါဘူး။ဝင်ဆွေကလည်းမိကြောင်အေးပြားကိုမထိုးပေါက်နိုင်တာကြောင့်မွေတွေကပိုအေးနေသွားပါတယ်။ဒါကြောင့်မွေတွေမိကြောင်လက်ကလွတ်ဖို့ဆိုတာမဖြစ်နိုင်သလောက်ပါပဲ။ရံဖန်ရံကတော့မွေကြီးတွေဟာမိကြောင်ပေါက်လေးတွေကိုချောင်းတော့နိုင်ပေမဲ့ဒဏ်ရာမရပဲလွတ်လာတာမျိုးကတော့ရှားပါတယ်။မွေပါတွေကပေးတွေ့တွေ့ခဏကိုရှိတဲ့အသာစားတရောပါသူတို့ကကြိုတက်တဲ့သွားတွေကိုသုံးပြီးတော့အသာအတေကစားပါတယ်အကောင်သေးပေမဲ့တောထဲမှာအာသာချက်တခုလည်းပိုင်ဆိုင်ထားပါသေးတယ်တခါတလေသူတို့ထက်အကောင်ပိုကြီးတဲ့တိရစ္ဆာန်တွေပေါ်တော့အမဲလိုက်အနိုင်ယူတတ်ပါတယ်ဒီကြောက်စရာမိုးဆိုးတွေကမွေတွေကိုသူတို့ရဲ့အတေကအစာအနေနဲ့သတ်မှတ်ထားပါတယ်သူတို့ရဲ့တက်တဲ့အများစုကိုမွေတွေကိုအမဲလိုက်တက်ပြည့်ရင်းနဲ့ကုံဆုံးလေးရှိပါတယ်မွေပါတွေကအများအားဖြင့်အုပ်စုလိုက်အမဲလိုက်ကြပါတယ်။ဒါပေမဲ့ဒီမွေပါမာလေးကတော့တကောင်တင်းနဲ့မွေဟောက်ကိုဖျက်ချောင်းနိုင်ခဲ့ပါတယ်။မွေပါကသူ့အမီးကိုရမ်းပြီးအကောင်ပူကြီးတဲ့ပုံပေါအောင်ပြုတ်မှုပါတယ်။မွေဟောက်ကမွေပါအမီးကိုပြတ်မှတ်ထားပြီးတော့အရင်ဆုံးလှမ်းပေါက်ပါတယ်။အစပိုင်းမှာအရင်နေနေတဲ့မွေပါကအရှုံးမပေးဘဲဒေါသတကြီးပြန်လဲတိုက်ခိုက်ခဲ့ပါတယ်။မွေဟောက်ကပောက်တာအရမ်းမြင်ပေမဲ့မွေပါကရှောင်တရင်မွေဟောက်အာနေချက်တွေကိုရှာခဲ့ပါတယ်။နှစ်ကောင်သားလက်သေးချင်းဖလှယ်ကြပြီးတော့အာနေချက်ပြမိသူကအသေးပဲဆိုတာနားလည်ခဲ့ကြတယ်။နောက်ဆုံးမှာတော့နှစ်ကောင်လုံးပို့လန်းကိုသွားခဲ့ကြတယ်။ဒါပေမဲ့ ATM မွေပါမြေကိုရောင်တွေကတော့ဒီမွေဟောက်တွေကိုတော့အမဲလိုက်တက်ဖြတ်ပြစ်နိုင်တယ်လို့နာမည်ကြီးပါတယ်။ဒါကြောင့်တိုက်ပွဲတော်ဆက်ဖြစ်ခဲ့မယ်ဆိုရင်မွေဟောက်အသက်ပေးလိုက်ရနိုင်ပါတယ်။ဂျိုစီကွက်ဂျိုစီကွက်တွေကကောင်းမှဥကြိုတံငှက်မွေးတွေရှိနေပါတယ်။ဒါကြောင့်ဂျိုကြီးတွေရှိနေရလို့ထင်ရစီပြီးတော့တားရဲတွေကိုခြောက်လန့်နိုင်ပါတယ်။ဒီစီကွက်တွေကသားကောင်ပေါင်းစုံကိုအမဲလိုက်နိုင်ပါတယ်။သူတို့ထက်အကောင်ကြီးတဲ့တရိစံတွေကိုတော့အလုပ်မပေးပါဘူး။သူတို့ရဲ့အချုံများတဲ့ခြေသေးတွေက28ပေါင်အားနဲ့ကိုက်ချေနိုင်ပါတယ်။ဒါကြောင့်သားကောင်တွေရုံထွက်ဖို့မလွယ်တော့ပါဘူး။ဂျိုစီကွက်တွေကမွေးတွေအပြင်ကင်မီကောင်ဖာကြွက်နဲ့တခြားသတ္တဝါပေါင်းစုံကိုလည်းအမဲလိုက်ပါတယ်။သူတို့စားနေကြတဲ့မှာအစစ်ရှိမွေးတွေပါပါဝင်ပြီးတော့မွေမျိုးစိတ်73မျိုးလောက်ဖန်ဆားပါတယ်။ဒါအပြင်ဒီစီကွက်တွေကမွေးစိတ်လေးပြီးတာကြောင့်စိတ်ကြိုက်စားလို့ရနေပါတယ်။ဒီဗီဒီယိုမှာဆိုရင်ဇီကွက်ကမွေနားကလာတာကိုအေးအေးဆေးဆေးထိုင်ကြည့်နေပါတယ်။မွေကသူ့အသာစီရတယ်ထင်ပြီးတော့ဇီကွက်ကိုတပတ်ပတ်နေရတာဇီကွက်ကတီတီနေနေမှာပဲ။မွေစားပေါက်မှပဲဇီကွက်လည်းစတင်ကာကွယ်ပို့လုပ်ပါတော့တယ်။ဇီကွက်ကမွေကောင်းကိုနှုတ်ပြီးနဲ့ထိုးစိတ်ပြီးမွေကိုယ်ကိုခြေဆွေနဲ့ကုတ်ဆွဲခဲ့ပါတယ်။မွေပြောက်ခွေသွားတဲ့အထိခြေဆွေနဲ့ကုတ်ချီထားခဲ့တယ်။နောက်ဆုံးရလဒ်ထိပ်မမြင်လိုက်ရပေမဲ့ဘာဆက်ဖြစ်လဲဆိုတာကအသိသာကြီးပါ။ဒီတိုက်ပွဲမှာဇီကွက်ကတိတိတသားကိုအာတာနေခဲ့ပါတယ်ရကွန်ဝဝွန်ရကွန်နေကညဘက်မှာကြက်စားရတဲ့တရမာတွေပါတနေ့လုံးပုံနေပြီးညရောက်တာနဲ့အစာရှာထွက်ကြပါတယ်အသီးတွေအရွက်တွေငါးဖအင်းဆက်တွေနဲ့တခြားအကောင်သေးတရမာတွေကိုစားတော့ပါတယ်တခါတလေတော့ရကွန်နေကလုံနေသားနဲ့မတူအောင်မွေတွေကိုအမဲလိုက်စားတော့တတ်ပါတယ်ရကုန်းနေကမွေတွေကိုလက်ပလာနဲ့မတက်ပါဘူးအတိညာဉ်ဉင်းတဲ့တရဝမှုစနစ်တကျအမြင်လိုက်ပါတယ်မွေကောင်းကိုကြောက်တုံးလိုလေးလံတဲ့အရာတွေနဲ့ထုပစ်ပါတယ်မွေအားပြော့ပြီးတော့တည်သွားတော့မှမွေသားစားပြစ်ပါတယ်မွေတွေကရကုန်းနေအတွက်တော့ပရိုတိန်းပင်ကြီးပါပဲဒီဗီဒီယိုကိုဥက္ကလာဟိုမားပြည်နယ်ကတရိတ်ဆန်ယုံမှရိုက်ကူးထားခဲ့တာပါရကုန်းနေကသူတို့ရဲ့လောင်းဝင်ထဲမှာမွေတကောင်ကိုတွေ့ခဲ့ပါတယ်ရကုန်းနေကမွေကိုဝိုင်းပြီးတော့အမဲဖြတ်ပါတော့တယ်ဝေကရာတလာခုခံခဲ့ပေမဲ့နောက်ဆုံးကျရကွန်နီရဲ့လက်မှာပဲတစားစီဆွဲဖြဲစားတော့ခြင်းကိုခံခဲ့ရပါတယ်ဖြူဖြူတွေကအကောင်သေးပြီးတော့အန္တရာယ်မရှိတဲ့ပုံပေါ်ပါတယ်အကောင်သေးပေမဲ့မွေတွေကိုခုခံနိုင်တဲ့အရာကိုတဘာဝတရားကပေးစံထားပါတယ်သူတို့ကိုယ်ပေါ်ကအစိုးရဟာတာရဲတွေအနိုင်မကျင့်နိုင်အောင်ကာကွယ်ပေးပါတယ်ဒါပေမဲ့အမြဲတမ်းဘေးကင်းနေရတော့မဟုတ်ပါဘူးတခါတလေတာရဲတွေကပေးထိုးဆန်းလာတဲ့အခါတမဆုံအောင်ထပ်ပြရတာများပါတယ်။မွေတွေဖြူနာကပ်လာတဲ့အခါတိုင်းလက်ဆောင်အနေနဲ့အစိုးရရလာလေးရှိပါတယ်။ဒါကြောင့်မွေလဲသွေးတွေယူပြီးတော့အကူအညီရှာရပါတော့တယ်။ဒီအချိန်မျိုးမှာဖြူတွေကအခွင့်အရေးကိုအမေရအသုံးချလေးရှိပါတယ်။မွေကောင်းကိုခဲပြီးတော့မွေသေးတဲ့အထိမလွတ်ပြီးတော့ပါဘူး။ဒီမွေဘေးကလည်းဖြူနာကိုချင်းကပ်လာခဲ့ပါတယ်။မွေကဖြူကောင်းကိုပြင်းထန်ထားပြီးတော့လှမ်းပေါက်ခဲ့တယ်။ဒါပေမဲ့ဖြူရဲ့အစိုးရကြောင့်မွေပဲသွေးထွက်ပြီးတော့အာနေသွားခဲ့တယ်။ဖြူကဟာမွေဘေးကိုတကူတကပြန်တိုက်နေစရာမလိုပါဘူး။သူအစူရိကပဲလူရအကုန်လုပ်ပေးသွားခဲ့ပါတယ်။ကံကောင်းစွာနဲ့ဝေကလက်ချံအားကိုသုံးပြီးထွက်ပြေးလွမြောက်ခဲ့ပါတယ်။ဖြူကောင်လေးကတော့သူစားခဲ့တဲ့ဇလန်းကိုအဆုံးသတ်ဖို့အဆင်သင့်ပါပဲ။
ကလောင်ငှက်ကလောင်ငှက်တွေကအာဖရိကမျိုးရင်းမှာဒီငှက်တွေကသူတို့ကိုယ်အလေးချိန်ထက်ငါးဆပိုများတဲ့အားနဲ့ဝေကိုထိုးစိမ့်နိုင်ပါတယ်ဒီထိုးစိမ့်မှုအတွက်10ကနေ15မီလီစက္ကန့်ပဲအချိန်ယူရပါတယ်ဒီငှက်တွေရဲ့မွေးတွေကိုကင်တွယ်နိုင်စွမ်းကိုဒေသခံတွေကသဘောကျကြပါတယ်သူတို့ရဲ့သားကောင်ကိုထိုးစိမ့်ခြင်းနဲ့နင်းချေခြင်းအတွက်ခြေထောက်ရှည်ကြီးတွေကအကူအညီပေးပါတယ်ဒါအပြင်ဝေပေါင်းလို့မမီလောက်တဲ့အကွာဝေးကနေနေရာယူပြီးတော့တိုက်ခတ်တတ်ပါတယ်ဗီရဲမှဆိုရင်တော့ဝေဟောင်းနဲ့ကလောင်ငှက်ကတိုက်ပွဲစားဖို့ပြင်ဆင်နေပါတယ်တကောင်ကိုတကောင်ဆက်ဝိုင်းလို့လှည့်ပတ်ရင်ဇက်ကောင်စောင့်နေခဲ့ကြတယ်ငှက်ကခြေထန်ရှည်ကိုတုံးပြီးတော့ဝေကိုရန်စားလိုက်ပါတယ်ဝေကငှက်ရဲ့ကံချက်တွေကိုကာလာတစ်ခုကြာကုတ်ခံပြီးရဲ့နောက်မှာတော့အရှုံးပေးခဲ့ရပါတယ်အနိုင်ရသွားတဲ့ငှက်ဟာရှုံးသွားတဲ့ရန်သူအသားကိုပျော့ပျော့ကြီးဝါမြုပ်ခဲ့ပါတယ်နောက်တဲ့ဒီကြိမ်မှာပြန်ဆုံကြပါမယ်နော်